အားလုံးပဲမင်္ဂလာပါခင်ဗျာကျွန်တော်ဒီနေ့တင်ဆက်ပေးမှာတော့ဇေယောင်းကောင်းတဲ့ဂါထာလေးပဲဖြစ်ပါတယ်ခင်ဗျာဇေယောင်းကောင်းတဲ့ဂါထာပါဒီကာလမှာအယောင်ဝယ်ရအဆင်မပြေဆိုတဲ့သူတွေလာပြောကြပါတယ်ဒါကြောင့်ကျွန်တော်ဇေယောင်းကောင်းတဲ့ဂါထာလေးတင်ဆက်ပေးလိုက်ပါတယ်ခင်ဗျာဘာယောင်းယောင်းအကုန်ယောင်းထွက်စီပါတယ်ခင်ဗျာဒါကြောင့်ကျွန်တော်ဇေယောင်းကောင်းတဲ့ဂါထာလေးကိုတင်ဆက်ပေးလိုက်ခြင်းဖြစ်ပါတယ်ခင်ဗျာကိုရဆိုင်နေစပြီးစားတော့ဆိုင်တွေအထိဘာပစ္စည်းကိုပဲယောင်းယောင်းဘယ်အရာကိုပဲယောင်းယောင်းအကုန်ရောင်းထွက်စီပါတယ်ခင်ဗျာ online shop သမားတွေနဲ့အဆင်ပြေစီပါတယ်။ဘာရောင်းရောင်းအကုန်ရောင်းထွက်စီပါတယ်ခင်ဗျာ။ကျွန်တော်တို့ယူရမယ်ဂါထာလေးရတော့ဘဂဝါအိစန်းနေတိတ်တိယအိစီတံမဟာလာဘံဒေတုမေဇယမင်္ဂလံဘဂဝါအိစန်းနေတိတ်တိယအိစီတံမဟာလာဘံဒေတုမေဇယမင်္ဂလံဘဂဝါအိစန်းနေတိတ်တိယအစီတံမဟာလာဘံဒေတုမေဇယမင်္ဂလံဆိုပြီးတော့38ခေါက်ယောမှာဖြစ်ပါတယ်ခင်ဗျာ38ခေါက်ကိုရေခွက်တန်တန်လေးကိုကင်ပြီးယောမှာဖြစ်ပါတယ်ရေခွက်တန်တန်လေးတစ်ခွက်တည်းကိုရေနှင်းငယ်ထည့်ပြီးကင်ပြီးယောမှာဖြစ်ပါတယ်ရေခွက်တန်တန်လေးတစ်ခွက်တည်းကိုရေခွက်ရေကင်ပြီးယောမှာဖြစ်ပါတယ်အရှိရက်ကိုမျက်နာမူပြီး38ခေါက်ယောအနောက်ရက်ကိုမျက်နာမူပြီး38ခေါက်ယောတောင်ရက်ကိုမျက်နာမူပြီး38ခေါက်ယွတ်မြောင်ရက်ကိုမျက်နာမူပြီး38ခေါက်ယွတ်မှာဖြစ်ပါတယ်မြတ်ဒါမှကျွန်တော်တို့ဟာအရက်၄မျက်နာလုံးကဧည့်သည်တွေငွေနဲ့ဝင်လာမှာဖြစ်ပါတယ်အရက်၄မျက်နာသလုံးမှာဈေးဝယ်သူတွေရောက်လာစီတယ်ငွေလေးရွှင်လာစီလေငွေတွေလုံးရင်းနဲ့ရောက်လာစီပါတယ်ခင်ဗျာဒါကြောင့်အရှိရက်ကိုမျက်နာမူရေခွက်ကိုကင်ပြီး38ခေါက်ယွတ်အနောက်ရက်ကိုမျက်နာမူရေခွက်ကိုကင်ပြီး38ခေါက်ယွတ်တောင်ရက်ကိုမျက်နာမူရေခွက်ကိုကင်ပြီး38ခေါက်ယွတ်မြောက်ရက်ကိုမျက်နာမူရေခွက်ကင်ပြီး38ခေါက်ယွတ်မှာဖြစ်ပါတယ်ဗျာ38ခေါက်စီယွတ်ပြီးနော်ယွတ်ပြီးနော်ထိုးရီကိုမိမိရောင်းလို့သောပစ္စည်းမိမိရောင်းထွက်လို့သောပစ္စည်းကိုလက်လေးနဲ့အသားအရာလေးတောက်လိုက်ပါဗျာလက်လေးနဲ့အသားအရာလေးတောက်လိုက်ပါအသားအရာလေးတောက်ပြီးနော်မိမိအိမ်ရှိဆိုင်ရှိအပြင်တနေရာမှာထိုးရီတွေကိုထိုးရီတွေကိုပပြန်ပြီးတော့ထိုးရီတို့ပပြန်လိုက်ပါဗျာပပြန်မှာလဲအဲ့ဒီလေးလာပါစေဇေယောင်းကောင်းပါစေဆိုပြီးဆူတောင်းပြီးပပြန်ပါဗျာဒါဆိုရင်ပို့လို့အစွမ်းထက်စီပါတယ်ခင်ဗျာဒါဆိုရင်ဂါရာရွတ်တာတော့ပြီးတော့ပါပြီခင်ဗျာဂါရာရွတ်ပြီးရင်တော့ကျွန်တော်တို့ပန်းတိုးလိုပါမယ်ပန်းတိုးတဲ့ကိုနေစီပန်း၃ပွင့်ထိုးရမှာဖြစ်ပါတယ်နေစီပန်း၃ပွင့်ထိုးတာပါဗျာနေစီပန်း၃ပွင့်ထိုးတာပါနေစီပန်း၃ပွင့်ကိုအတူရှိညီအောင်ညံ့မှာဖြစ်ပါတယ်တပွင့်ရရှိတပွင့်ရတိုးလို့မရပါဘူးခင်ဗျာနေစီပန်းကိုလည်းအစူးတွေပါလို့မရပါဘူးအစူးတွေကိုတေချာလေးဖယ်ပေးပါခင်ဗျာအစူးတွေတေချာလေးဖယ်ပေးပါအစိုးရကိုတကြဖယ်ပြီးတော့ပန်းထိုးတာမှဖြစ်ပါတယ်။ပန်းကတော့ဘာရောက်နေရပါလဲ။ရွှေရောင်လည်းရတယ်၊ငွေရောင်လည်းရတယ်။ဘာအုပ်မစိုးရပါတယ်။ဒီကနေစီပန်း၃ပွင့်ဖြင်းပြီးတာပါပဲ။အစိုးရတော့မပါပါစေနဲ့ဗျာ။အစိုးရတော့ပါလို့မရပါဘူး။ဒါဆိုရင်ပြီးပါပြီဗျာ။ကျွန်တော်ပထမနေ့ကျွန်တော်အစအဆုံးပြန်ပြောပြပေးပါမယ်။ပထမဆုံးဘုရားရှိခိုး၅ပါးသီလခံယူပြီးရင်ထိုကရာလေးကိုယွတ်မှာဖြစ်ပါတယ်ထိုကရာတေကိုရေခွက်တန်တန်လေးကိုကင်ပြီး38ခေါက်အရှိနောက်တောင်မြောက်ကိုအရှိရက်ကိုအရှိရက်38ခေါက်အနောက်ရက်38ခေါက်တောင်ရက်38ခေါက်မြောက်ရက်38ခေါက်စီယွတ်မှာဖြစ်ပါတယ်ယွတ်ပြီးတော့မိမိရောင်းလို့သောပစ္စည်းများကိုထိုယွတ်ပြီးသောယွေနဲ့ဒါလေးတောက်ဖြန်းလိုက်ပါဒါဆိုရင်ကိုရောင်းလို့သောပစ္စည်းတွေရောင်းထွက်စေတယ်ပြီးတော့မိမိအိမ်ရှိဆိုင်ရှိကိုထိုးကြီးလေးပတ်ဖြန့်လိုက်ပါထိုးကြီးလေးပတ်ဖြန့်လိုက်ပါဗျာဇေယောင်းကောင်းပါစေအဲ့ဒီများလာပါစေဆိုပြီးတော့ဆူတောင်းပြီးတော့ပတ်ဖြန့်လိုက်ပါဗျာဒါဆိုလို့ရှိရင်အဲ့ဒီတွေရောက်လာစေတယ်ငွေလုံးဝင်လာပါစေတယ်ငွေအလုံးကြီးရောက်လာစေပါတယ်ခင်ဗျာအဲ့ကျွန်တော်ဒီနေ့မှတခုပြောချင်တာကကိုကဇေယောင်းကောင်းခြင်းနဲ့ဈေးတယ်ကိုစီလည်းအဲ့ဒီတွေလာတယ်တခါတည်းကြာလို့ရှိရင်ကျွန်တော်တို့ဇေယောင်းနဲ့မျက်နာလေကဇေယောင်းနဲ့လူရဲ့မျက်နာမျက်နဲ့သေးကြီးနဲ့ပုံသုံးနေတော့မရပါဘူးခင်ဗျာဇေယောင်းနဲ့လူကပျုံပျုံရွှင်ရွှင်ဖောက်ဖောက်ရွှင်နဲ့ပြောမှာဖြစ်ပါတယ်ခင်ဗျာအကိုဖြစ်ကိုပြီးညီမမေညီမမောင်လေးဖြစ်မောင်လေးစသဖြင့်ပေါ့ဗျာဘာမှလဲကြည်တော့ဘာဖြစ်နေညာဖြစ်နေနဲ့ကျွန်တော်တို့ဈေးတယ်ပြီးပြီးနှုတ်ချိုးမှာဖြစ်ပါတယ်ခင်ဗျာမျက်နာကိုလည်းပြုံးပြုံးရွှင်ထားမှဖြစ်ပါသည်ဗျာဝယ်သည်ဖြစ်စေမဝယ်သည်ဖြစ်စေကျွန်တော်တို့ကမျက်နာအမြဲတမ်းပြုံးရွှင်သွားထားမှဖြစ်ပါတယ်ပြုံးရွှင်မှထားမှဖြစ်ပါတယ်ဗျာဒါကြောင့်မိမိရဲ့အယောင်းတဲ့နေရာတနေရာမှာမှန်ချက်ကြီးကြီးတစ်ချက်ထားဖို့လိုပါတယ်မှန်ချက်ကြီးကြီးတစ်ချက်ထားပါ
manat takha manji nene takha manji nene takha manji tani yo man tong nyin ji ya ba ma tani yo man tong nyin ji bi pyong pya ma phit ba de kya tani yo man tong nyin ji bi pyong pya ba tha so yin ko sai ne win ne ko sai ne win ne lu di a long wa ko chit kin si de ko si ma ngwe ko si ma ba pi si bi yo we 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 se jin ne sai di pao de bo kya da chang man won le ji bu ma me ba ne kya မောင်ကြည့်ဘူးလေမမေ့ပါနဲ့မန်မန်ကြီးကြီးတစ်ခုကိုဘယ်နေရာမှာဆိုအဆင်ပြေတဲ့နေရာမှာထောင်ပြီးတော့ဆက်ပြီးအဓိကတော့ဆိုင်ရှိတော့ဖျက်ပါမယ်ဆိုင်ရှိရောင်းတဲ့နေရာမှာထောင်ပြီးတော့တနေ့၃ငါးကြည့်ရပါမယ်မနက်တစ်ခါနေ့လယ်တစ်ခါညနေတစ်ခါပေါ့ဗျာတနေ့၃ငါးကြည့်ပါကြည့်ရင်လည်းဒီတိုင်းမကြည့်ပါနဲ့ဒါလေးပြုံးတဲ့ပုံစံနဲ့ကြည့်ပါဒါဆိုလို့ရှင်အပြုံးကိုယ့်ရဲ့အပြုံးနေရာမှန်မှန်ရောင်းမြန်ဟဆစေပြီးကိုလာဝဲတဲ့လူတွေပုံမှန်တဲ့ရောင်းမြန်ဟဆစေပါတယ်ဒါကြောင့်ကိုစီမံဝယ်ခြင်းစိတ်တွေပေါက်တယ်ကိုစီကိုရောင်းလို့တဲ့ပစ္စည်းတွေရောင်းထွက်စေပါတယ်ခင်ဗျာဘာပဲရောင်းရောင်းအကုန်ရောင်းထွက်စေပါတယ်ခင်ဗျာသုံးရက်တိတိလို့ပါခင်ဗျာသုံးရက်တိတိလို့ပါတကယ်ကိုထူကြပြီတကယ်ကိုအစွမ်းထက်လုံးနာပါတယ်ခင်ဗျာအားလုံးပဲဘာရောင်းရောင်းရောင်းထွက်ကြပါစေဗျာ